ပြည်ကရဲဇွန်လကသမ္မတဂျိုးဘိုင်ဒန်ရဲ့ဆိုးရွားတဲ့စကားစစ်ထိုးပွဲအပြီးမှာသူ့ရဲ့ဒုတိယသက်တမ်းအတွက်အနိုင်ရခဲ့ရင်နောက်ထပ်၄နှစ်ကြာအုပ်ချုပ်မဲ့စွမ်းဆောင်ရည်ပေါ်မေးခွန်းတွေထွက်ပေါ်လာခဲ့ပါတယ်။ဒီမေးခွန်းတွေအမေရိကန်ရဲ့ပထမဆုံးလူမဲ့အမျိုးသမီးဒုတိယသမ္မတဖြစ်မှတ်တမ်းဝင်ခဲ့တဲ့ကမလာဟာရီအတွက်အင်ဗီရိုကိုအရောက်လန်းနိုင်မဲ့မျှော်လင့်မထားတဲ့လမ်းစာအစ်စ်ကိုဖြစ်ပေါ်လာစေခဲ့ပါတယ်။သမ္မတဂျိုးဘိုင်ဒန်ကသမ္မတလောင်းဖြစ်ပြန်လဲရွေးချယ်ခံရမှုကိုအဆုံးသတ်လိုက်ပြီးမဲဆွဲစည်းရုံးမှုတွေမှာသူ့ရဲ့ကိုယ်စားဒုတိယသမ္မတကမလာဟာရီကိုထောက်ခံခဲ့တာကစိတ်ပြက်လက်ပြက်ဖြစ်နေတဲ့ဒီမိုကရက်တွေကိုပြန်လည်နိုးထလာစေခဲ့ပါတယ်။2020မှာပါတီအမည်စရင်တင်သွင်းသူအနေနဲ့ကျွန်တော်ရဲ့ပထမဆုံးဆုံးဖြတ်ချက်ကဒုတိယသမ္မတအဖြစ်ကမလာဟာရီကိုရွေးချယ်ဖို့ပဲဖြစ်ပါတယ်။ပြီးတော့ဒါဟာကျွန်တော်ချမှတ်ခဲ့တဲ့အကောင်းဆုံးဆုံးဖြတ်ချက်ပါ။ဒီနေ့မှာတော့ကမလာကိုစကားတင်ဖြစ်ဖို့အပြည့်အဝထောက်ခံပြီးအားပေးချင်ပါတယ်လို့ဘိုင်ဒန်ကသူ့ရဲ့နှုတ်ထွက်ကြောင်းကြေညာမှုမှာပြောကြားခဲ့ပါတယ်။ဆိုရရှိနေဖြစ်မှာနိုင်ငံရေးသမားဘွားအထိရှောက်လန်းခဲ့တဲ့ဟာရီရဲ့အတံမွေးမှုလမ်းကြောင်းကိုအတော်များများကပထမဆုံးဆိုတဲ့ဂုဏ်ပုံတွေနဲ့အတိအမှန်ပြုတ်ခဲ့ကြပါတယ်။သူကအမေရိကန်ရဲ့ပထမဆုံးသောအိန္ဒိယအမေရိကန်လူမျိုးထက်လွတ်တော်မှဖြစ်တယ်လို့ကယ်လီဖိုးနီးယားရဲ့ပထမဆုံးတောင်အာရှနယ်ပါအမျိုးသမီးရှေ့နေချုပ်လည်းဖြစ်ပါတယ်။လက်ရှိမှာလည်းအမေရိကန်ရဲ့ပထမဆုံးသောလူမဲ့အမျိုးသမီးသမ္မတလောင်းဖြစ်လာဖို့လားလာကောင်းနေပိုင်ဆိုင်နေပြီဖြစ်တဲ့ကမလာဒေးဗီဟာရီကိုကယ်လီဖိုးနီးယားပြည်နယ်အိုကလန်မြို့မှာ1964ခုနှစ်အောက်တိုဘာ20ရက်ကမှာဖွားခဲ့ပါတယ်။ဟာရီရဲ့ဖခင်တော်နယ်ကဘာကလေးမြို့မှာရှိတဲ့ကယ်လီဖိုးနီးယားတက္ကသိုလ်မှာစီးပွားရေးပညာရပ်ကိုလေ့လာဖို့ဂျာမေကာနိုင်ငံကနေအမေရိကန်ကိုပြောင်းရွှေ့နေထိုင်ခဲ့ပါတယ်။လက်ရှိမှာတော့သူကစတန်ဖို့တက္ကသိုလ်ရဲ့စီးပွားရေးဆိုင်ရာကွန်ပျူတာပတ်ဝန်းကျင်တက်ကိုလည်းဖြစ်ပါတယ်။မိခင်ဖြစ်သူဆာယမလာကိုပလန်ဟာရီကတော့1950ပြည့်နှစ်နောက်ပိုင်းမှာအိန္ဒိယတောင်ပိုင်းမှာအမေရိကန်ကိုပြောင်းရွှေ့နေထိုင်ခဲ့သူဖြစ်ပါတယ်။သူကဘာကလေးမြို့မှာအာရဆိုင်ယာပေါ်မုံနဲ့ဂလင်းဆိုင်ယာတွေနဲ့ပါရဂူဘွဲကိုရရှိခဲ့ပြီးမကွက်လုံးဝင်2009ခုနှစ်မှာကြော်ကြတဲ့ရင်သားကင်ဆာသူတွေတူဖြစ်လာခဲ့ပါတယ်။ဂျိုးဘိုင်နဲ့ကဟာရီကိုတမရလောင်းဖြစ်ထောက်ခံမှုပြပြချင်းမှာတော့ဒီမိုကရက်တစ်ကြားမှာအမြင်ကွဲပြားမှုတွေရှိခဲ့တယ်လို့ဩဇာကြည်တဲ့ပါတီထိပ်ပိုင်းခေါင်းဆောင်ရှိုးကနှုတ်ဆက်နေခဲ့ကြပေမဲ့မကြခင်မှာပဲသူ့ပေါ်ထောက်ခံမှုတွေမြင့်တက်လာခဲ့ပါတယ်။ဘိုင်ဒန်ရဲ့ကြင်ညာချက်ထွက်ပေါ်လာခဲ့ပြီးတဲ့တင်းငွေနေ့မှာသမရာဟောင်းတွေဖြစ်တဲ့ဘာရက်အိုဘားမားနဲ့ဘီကလင်တန်တို့အပြင်နိုင်ငံခြားရေးဝန်ကြီးဟောင်းဟီလာရီကလင်တန်တို့နဲ့လည်းစကားပြောဆိုခဲ့ပြီးထောက်ခံမှုတွေရရှိခဲ့ပါတယ်။နောက်ပိုင်းမှာတော့အထက်လွှတ်တော်လူအများစုခေါင်းဆောင်ရှက်ရှူမာအောက်လွှတ်တော်လူနည်းစုခေါင်းဆောင်ဟာကင်းဂျက်ဖရီနဲ့အောက်လွှတ်တော်ဥက္ကဋ္ဌဟောင်းနန်စီပလိုစီတို့လိုဒိဋ္ဌိကျဲဒီမိုကရက်တွေကထောက်ခံလာခဲ့ကြပါတယ်။ဒီနေ့မှာတော့အမေရိကန်ပြည်ထောင်စုရဲ့သမ္မတအတွက်ဒုတိယသမ္မတကမလာဟာရီကိုထောက်ခံလိုက်တာဟာကြီးမားတဲ့ဂုဏ်ယူမှုနဲ့အတူအကန့်အသတ်မဲ့ကောင်းမြင်စိတ်တွေနဲ့ရည်တည်နေပါတယ်လို့အောက်လွှတ်တော်ဥက္ကဋ္ဌဟောင်းနန်စီပလိုစီကသူ့ရဲ့ကြေညာချက်မှာပြောကြားပါတယ်။လက်ရှိမှာတော့ဟာရီဟာဒီမိုကရက်တွေရဲ့ထောက်ခံမှုတွေစတိုက်ရရှိနေပြီးဂျပန်တွင်းမှာပဲသမ္မတလောင်းဖြစ်ရွေးချယ်ခံရဖို့ပြန်ပဲကင်းတဲ့အနေအထားတစ်ခုကိုပိုင်ဆိုင်လာခဲ့ပြီပဲဖြစ်ပါတယ်။ဒီမိုကရက်လွှတ်တော်အမှတ်အများအပြားနဲ့အဓိကပြည်내ကြီးတွေရဲ့အုပ်ချုပ်ရေးမှုတွေရဲ့ထောက်ခံမှုကလည်းအချိန်နဲ့မျှမြင့်တက်လာနေပါတယ်။ပြီးခဲ့တဲ့အင်ကာနေအထိဟာရီကဒီမိုကရက်ကိုယ်စားလှယ်ပေါင်း2538ဦးရဲ့ထောက်ခံမှုကိုရရှိထားပြီးအမည်စင်းတင်သွင်းမှုအတွက်လိုအပ်တဲ့အရေအတွက်1986ဦးထက်ကျော်လွန်နေပြီဖြစ်ကြောင်းတွေ့ရှိရပါတယ်။ဒါပြင်သမ္မတလောင်းအမည်စင်းမှာဂျိုးဘိုင်ဒန်လှုပ်ထွက်ပြီးကြတဲ့ကကမလာဟာရီရဲ့သမ္မတလောင်းအဖြစ်မဲဆွယ်စည်းရုံးမှုအတွက်ဒီမိုကရက်ထောက်ခံသူတွေကရန်ပုံငွေအမေရိကန်ဒေါ်လာတန်100.89တန်းကျော်ကိုလှူဒါန်းခဲ့ကြပြီပဲဖြစ်ပါတယ်။ဘိုင်ဒန်နောက်ထပ်ပြီး24နှစ်ကြာမှာပဲရန်ပုံငွေဒေါ်လာ81တန်းရရှိခဲ့ကြောင်းဟာရီရဲ့မဲဆွယ်စည်းရုံးရေးအဖွဲ့ကပြောကြားခဲ့ပြီးအဆိုပါပမာဏမှာအမေရိကန်သမ္မတရွေးကောက်ပွဲတမိုင်းတစ်လျှောက်ဆန်ငိမ့်တဲ့အမြင့်ဆုံးဖြစ်လာခဲ့ပါတယ်။ဒီမိုကရက်တစ်ပါတီညီလာခံကိုအီလီနွိုက်ပြည်နယ်ရှီကာဂိုမြို့မှာအောက်တိုဘာ19ရက်ကနေ22ရက်ထိကျင်းပမှာဖြစ်ပြီးသမ္မတလောင်းအမည်စင်းအတွက်အောက်တိုဘာ9ရက်နောက်ဆုံးထားမဲပေးရမှာဖြစ်လို့အပြောင်းလဲနှဲငယ်ရှိနိုင်ပေမဲ့လက်ရှိအခြေအနေတွေကတော့ဟာရီကိုကြော်ဖြတ်နိုင်သူတွေထုတ်ပေါ်လာမယ့်အလားအလာကတော့နေပါနေပါတယ်။ရွေးကောက်ပွဲမှာဂျိုးဘိုင်ဒန်နဲ့ဟာရီကိုအနိုင်ယူဖို့ကပိုပြီးလွယ်ကူမဲ့ထင်ကြောင်းဒေါ်နယ်ထရန့်ကပြောကြားထားပေမဲ့လက်တော့အနေထားရတော့ခံမှန်းထားတာတဲ့ပိုပြီးခက်ခဲနိုင်တဲ့အရေးအယောင်တွေကိုလည်းမြင်တွေ့နေရပါတယ်။